Jabaru natau nasi lego ni ko sate wayau deh cima belu yari ko congtu ya biro belu mune copya ya mle sura mati be me menepian time jabaru ko saung jolie kaunci ne posaung do peyaga yani ritesasi do peyaga deh hallelujah nama selo piobe bang teh hati out temo bulu piobe ya amen hallelujah hallelujah Tiada wujud lelai suaya ulara pi kaum pi naik ni, dua dolar. Piyaga ajan te sahsi le piyaga pi de. Di neta ya be kaum ya de piyama u, naya time mak kaum ya to piyaga pi de. Tu piyaga tim batu ne lada le, barai luan ne dale suraku mapio kengrega. Di neta muda piyaga pi barai. Di neta longda kaum ni ne piyaga tu ko share luda ya te tadai ma, wah suah cuy to piyaga pi de. Hallelujah. Tu piyana matai bungci basi. Dilakukan cuma ruya kaum sehingga mungkin jadi ye puja do lap sebarai. No, piyan ye cuma ruya sesang ye piyan ko cuma ru puja do ya piyan kengo netes sedo atas dana atas cincin ni ko piyan le di sayame lap sedeh lo yongci barai. So di ni tu cuma biasen lah no kubat do ye kaum sehingga ro piyan keng netes do atas dah sura kaum seline no cuma masa ye di masih le luri alo no kubat do guna long tu naib boya biasen lah lap sebarai lo. Cuma ro yongci do piyan bi do ada nama. Jauh leh tu ada ayat esy leh. No, ini tema. An ogoh ya kau ne ayat kuwa balas sura. Yang ciri tu pun nabi sura ne. Cemaru yang nalung taka. Payahnya seidor ne. Tui doh tu pun cene sanda sila leh. No, sura. Dekade semua swap jauh leh yang ciri tu dia umai. Tetapi tadi nalung tak yang ni tema ro. Ngapaya gua cina sila tetane. Atas cene sura sanda ga yang ciri tu dah ni tema. Si gua sila rapi leh. No, sura dini cemaru alung ga. Nisah tetama, tanjungu ni dia bermu bene. Piyago nisah sedot teta. Piyad kene tu bocah re tetane atasin do dunia. Pipo yang dua sanda si yang damaga. Dagai be atasin ayat do dunia pipo. Piyakau jibe basi. Alleluia. Piyaya sedot ne dua do du pipo yang dua no belu atasin ya male. Bahre lu atale sura. Pio me sura no acale di amyaishi be me. Di nisah tetama. Kanzaya ada umnya bu yang tu, bolar ada ada cugu cuma rusun ni bu yang tu, pihbar eh lu, pihaya saya dona tu itu tu pihpo lu piala dana, no cuma ruga, tak aku kek kebiro, no, lomba macam ni ni ada ku cusa ya me, elumyo cuma ru tender de, dekero pihaya ni lomba, cuma ru bom matar de pihaya de bor aku dekero nale de suye, pihaya saya dona tu bu sura, yang kek kek de ya, mau bu sura cuma ru nale ya, pasang le sura pihaga cuma ru apa apa de, hallelujah. Tuga cemaru ko nitet do, da boca do, no cemaru poma, pernah mama piang leh ni dana cibiro, cemaru ye si je alam ne lekhan do budo piyapse de, tu piana mata ibu bungci basi, loka ludaari garo lekhan do me, di ludiya ko lekhan do me, so ye no, di awen awen tema lekhan do me solusi, tama cede miayshi de, no, lemakan bu cawyan de miayshi de, piyaga garo cemaru ko si de dain tu si ko tuwin cengkade kama, amyeran lekhan de tu ye nalung tapse de. Nacang tu piyaya na long dah go cemaru, dekat dia mat dia mien dah labi soye. Tu ya seidonet tu itu tu pihbo, tu ya seidonet tu itu ada dama ada sembo sura. Tak aji kek kebiro, macam ni ni ya mau bu sura go cemaru, na lebo yang tu atu be lu abare lu. Sura piyaya betul lalu sih, no piyaga imdan cecia kau do piyaya pi de. Tunnet de ayaga bale sura go cemaru go liuwa matabe ne popya do piyaya pi de. Nacang jangsa go cemaru li lari kama piyaya ke nitet de ayah piyaya ke tabocha de atet dah be ayari pi tele sura no acele pang nyam nyam sura cemaru tu yare tema dini acu tecen tecen lagu no cemaru acai neng ayubi do li laya alu hebi kan di sete kan ay caw ma. Yang cuci mesin lihat piaga sedon ni matu ini ni, no. Dah jauh, cuma ram jalan piade. Yang cuci tu maye, yang cuci cene atas senyam, no. Yang cuci tu maye panat atas senyam le. Yang cuci cene cuma ram atas sembo lu ada. Alu piade kama ayah, yosen ayah be, ayah go simple pilon ni. Dah kalau orang garu cabu ni cabe, alu mew matu sece muno. Di lom yo kala mew ma. No cemaru ye atas tak cemaru ye pawai cingu cila ye. Yang cuci tu pih tole, yang cuci cene atas mesin dole turi mian mian suah si de. No, piaga yang ne tengok yang cuci cene atas cincin cene piaga pih de. Mana ka atas cincin kerana malau buno. Di ne le cemaru ka yang cuci tu pih de dua yang cuci cene atas cincin yang berdua pih de. Hallelujah. Hallelujah. Nama saya lo piaga bawa yang cuci tu semua lo yang cuci cene atas cincin ya Allah. Tiap ne tiap no so bi bawa. Yesus de ne. Yang cuci tu semua lo banyak tak sih mle?
ယုံကြည်ခြင်းနဲ့အသက်ရှင်မယ်ဟာလေလုယာမယုံကြည်ခြင်းနဲ့ဝင်လာတဲ့အခါမှာတန်တရားစိတ်တွေဝင်လာတဲ့အခါမှာကျွန်မတို့ကငါဟာယုံကြည်သူဖြစ်တဲ့အတွက်ယုံကြည်ခြင်းနဲ့ပဲအသက်ရှင်မယ်လို့နေ့တိုင်းကိုယ့်ကိုယ်ကိုပြန်ပြီးတော့နှိုးဆော်တော့အသက်တာဖြစ်ဖို့ဘုရားကောင်းချီးပေးပါစေယုံကြည်နေတော့ယုံကြည်သူဖြစ်ဖို့လိုအပ်တာဖြစ်တယ်နော်အသင်းသားဖြစ်တာလည်းကောင်းပါတယ်နော်အမတ်ပုံတည်တဲ့မှာခရိယန်လို့ရေးထားတာလည်းကောင်းပါတယ်ဒါပေမဲ့ဖျားသခင်မြင်ချင်တာကယခုယုံကြည်နေတော့ယုံကြည်သူကိုဖျားကမြင်ချင်တာဖြစ်တယ်အာမင်ဟာလေလုယာယုံကြည်ခြင်းရှိလာပြီဆိုလို့ရှိရင်ယုံကြည်လာပြီဆိုလို့ရှိရင်အဲ့ဒီယုံကြည်တော်သူကခတ်သိမ်းတော်ရာကိုတတ်နိုင်တယ်လို့မာကုခန်းကြီးကိုရဲမှာပြောထားတယ်ဖယားကယုံကြည်တော်သူကိုပဲသူ့ရဲ့စိတ်တော်နဲ့တွေ့တယ်တဲ့နော်ဒါကြောင့်သင်ဖယားရဲ့စိတ်တော်နဲ့တွေ့ဖို့အလူငွေတွေအများကြီးထည့်ဖို့အရင်ဆုံးမလိုအပ်သေးပါဘူးနော်အဲတခါတည်းအစာတွေ3 4 5ပတ်ရှောင်ဖို့လည်းအရင်ဆုံးဖယားကမတောင်းဆိုပါဘူးဖယားရဲ့စိတ်တော်နဲ့တွေ့တော်သက်တာဖြစ်ဖို့ရန်အတွက်ကယုံကြည်ခြင်းနဲ့အသက်ရှင်နေဖို့နော်အသက်ရှင်နေဖို့အသက်ရှင်ခဲ့တာပြောတာမဟုတ်ဘူးအသက်ရှင်နေဖို့အထူးလိုအပ်တာဖြစ်တယ်ဟာလေလုယာအဲ့ကြောင့်ကျွန်မတို့ကယုံကြည်သူဖြစ်ခြင်းမှာပဲမကျေနပ်ပဲနဲ့ငါဟာယုံကြည်ခြင်းနဲ့အသက်ရှင်နေသလားနေ့စဉ်အသက်တာမှာငါဘာနဲ့အသက်ရှင်နေသလဲဆိုတာကိုယ့်ကိုယ်ပြန်လည်စမ်းစစ်ဖို့အကောင်းဆုံးသောကာလဖြစ်ပါတယ်ယုံကြည်ခြင်းနဲ့မရှိဘူးဆိုရင်တဲ့ဖခင်ရဲ့စိတ်တော်နဲ့မတွေ့နိုင်ဘူးတဲ့နော်အပြတ်ပြောထားတယ်ဖခင်ရဲ့စိတ်တော်နဲ့မတွေ့နိုင်ဘူးတဲ့အကြောင်းမူကားတဲ့ဖခင်ထံတော်သို့ချင်းကပ်တော်သူသည်ဖခင်ရှိတော်မူသည်ကို၎င်းကိုတော်ကိုရှာတော်သူအားအကျိုးပေးတော်မူသည်ကို၎င်းယုံကြည်ရမယ်တဲ့နော်အဲဆိုယုံကြည်ခြင်းနဲ့အသက်ရှင်တဲ့ခါမှာဘာကိုယုံစေခြင်းလဲဆိုတော့ဖခင်ရှိတယ်ဆိုတာကိုယုံရမယ်တဲ့ဟာလေလုယာဟာလေလုယာအယဟံကိုရိုးတဲ့နှုတ်ကပတ်တော်เนาะကျမတို့အမြဲတမ်းကြားနေကြဖြစ်ပေမဲ့ဒီကာလမှာကျမရဲ့နှလုံးသားထဲမှာအတ္တတပံဒီနှုတ်ကပတ်တော်ကရိုက်ခတ်လာတခါတလေမှာကျမတို့ကယုံကြည်တယ်ပြောပေမဲ့ဖျားရှိမန်းကိုမေ့နေတဲ့အချိန်တွေရှိတတ်တယ်เนาะတပည့်တော်တွေကလိုင်းနေလေတွေထန်လာတဲ့အခါမှာယေရှုကိုသတိမရဘူးသူတို့စ조사ပြီးတော့အဲ့ဒီပြဿနာတွေကနေလွတ်မြောက်ဖို့သူတို့ယုံကန်ကြတယ်နောက်ဆုံးမှသူတို့ဘာမှမတတ်နိုင်တော့တဲ့အချိန်ကျမှပေးမှာအိတ်နေတဲ့နော်ယေရှုကိုတတိယပြီးတော့သွားနှိုးကြတယ်နော်နှိုးတဲ့အခါမှာတော့မကောင်းကောင်းကန်ကန်မနှိုးတော့ဘူးသူတို့အယံဒေါသထွက်နေပြီကိုတော့ကျွန်တော်တို့ကတေတော့မယ်ကိုတော့ကအိတ်ပျော်နေတယ်ကျွန်တော်တို့ကိုတေစေချင်တာလားတဲ့နော်ယေရှုကထလာပြီးတော့လိုင်းတွေလေးတွေကိုအမိန့်ပေးလိုက်တယ်ချက်ချင်းငြိမ်သွားတယ်ဟာလေလုယာတခါတလေမှာယုံကြည်သူဖြစ်ပေမဲ့ကျွန်မတို့ရဲ့ယုံကြည်ခြင်းတွေကယေရှုကငါနဲ့အတူရှိနေတယ်လို့မယုံကြည်တော့ဘဲနဲ့ရောက်ရက်ခတ်တဲ့အချိန်တွေရှိတတ်တယ်။ယေရှုကကောင်းကင်နဲ့မြေကြီးနော်ပျက်စီးသွားရင်တောင်မှတင့်ကိုငါမထားခဲ့ဘူးလို့ပြောတော်ဖရာဖြစ်တယ်။ဟာလေလုယာ။ဟာလေလုယာ။ဟာလေလုယာ။ကက်ကဘာကုန်တဲ့အထိတင်နဲ့အတူရှိမယ်လို့ပြောတော်ဖရာကယနေ့လည်းတင်နဲ့အတူရှိနေတော်ဖရာဖြစ်တယ်။တင်ဘက်မှာရှိတော်သူကလောကဘက်မှာရှိတော်သူတဲ့တာ၍အာကြည်တော်ဖရာဖြစ်တယ်ဟာလေလုယာဟာလေလုယာတကယ်တော့အဲ့ဒါကိုယုံတယ်ဆိုလို့ရှိရင်ယခုတင်ပူပန်နေတဲ့အရာယခုတင်ရောက်ရက်ခတ်နေတဲ့အရာတွေရဲ့အထက်မှာစိုးစံတော်မူသောဖရာရဲ့တကူတော်ကိုတင်ကအသက်တာထဲမှာအလုံးလုံးခွင့်ပေးလာမှာဖြစ်တယ်ဟာလေလုယာအတူရှိတော်ယေရှုကိုနှိုးတော်အသက်တာဖြစ်နိုင်ဖို့တင်ကိုဖရာကောင်းချီးပေးပါစေဖျားစိတ်တော်နဲ့တွေ့တော့ယုံကြည်ခြင်းဆိုတာတဲ့ကိုရောရှိတယ်ဆိုတာကိုယုံကြည်ခြင်းဖြစ်တယ်တဲ့နော်ကိုရောကျွန်မတို့နဲ့အတူရှိနေတယ်ဒါကြောင့်သူ့ရဲ့နာမတွေထဲကတစ်ခုကအေမာနွေလဖြစ်တယ်အတိတ်ဘယ်ကငါတို့နဲ့အတူရှိတော်မူသောဖျားသခင်ဟာလေလုယာအချိန်နေကောင်းတဲ့အချိန်မှာပဲရှိတာမဟုတ်ဘူးနော်တင်းအိယာပေါ်မှာလဲနေတဲ့အချိန်တင်းရဲ့အချိန်နေမကောင်းတဲ့အချိန်ဆရာဝန်ကတင်းကိုအနှုတ်လက္ခဏာစကားတွေအများကြီးပြောတဲ့အချိန်တော့မဟုတ်တင်းရဲ့စားဝတ်နေရေးအဆင်မပြေတဲ့အချိန်တင်းရဲ့အိတ်ကတ်ထဲမှာငွေကြေးတွေနှဲပါတဲ့အချိန်မှာလဲကိုတော်ကတင်းကိုဘယ်တော့မှမထားခဲ့ဘူးဟာလေလုယာမုန်တိုင်းထန်တဲ့အချိန်မှာလဲအတူရှိတော်မူသောဖခင်ရဲ့အတူရှိခြင်းကိုယနေ့အသက်တပံခံစားရတော်သူဖြစ်ဖို့ဖခင်ကောင်းချီးပေးပါစေ။ကိုရောကိုရှာတဲ့လူကိုတဲ့နော်အကျိုးပေးတော်ဖခင်ဖြစ်တယ်ဆိုတာယုံကြည်ရမယ်တဲ့။ကျွန်တော်တို့ကအလွယ်တကူဒီစာကြောင်းလေးကိုမတွေးစေချင်ဘူးနော်။ကိုရောကိုရှာတဲ့လူကိုကိုရောကအကျိုးပေးတော်ဖခင်ဖြစ်တယ်ဆိုတာသင်တကယ်ယုံတယ်ဆိုရင်ကိုရောကိုသင်ရှာမှာဖြစ်တယ်နော်။အာမင်။ကျွန်တော်တို့ခရစ်ယာန်တွေဖြစ်ရတာနဲ့ယုံကြည်သူဖြစ်ရတာနဲ့အသက်ရှင်သောဘုရားကိုသိရတာနဲ့အကျိုးပေးမယ်ဆိုတာကိုယုံတဲ့တလောက်မယုံတဲ့ခါမှာဘုရားကိုမရှာဘဲနဲ့တခြားအရာတစ်ခုကိုကျွန်တော်တို့ရှာတတ်တယ်။အင်မတန်မှဝမ်းနည်းစရာကောင်းတဲ့ကျွန်တော်တို့ရဲ့ယုံကြည်ခြင်းတွေကိုဒီနေ့ပြန်လည်တည့်မတ်တော်သူများဖြစ်ဖို့ဘုရားကောင်းချီးပေးပါစေ။သ
tin dukkha yauk de ka ma pyatana ne chong ya de ka ma tin bedu ko chat chin sha de le do bedu ko chat chin sha de le di de chama ro ka jesus ro chao nok kapat do ne a mya dan phaya ka twei saung pi lo myan mawk do de ma chama ro ko swae kho de ka ma ta kha de le chama ro ka di lo myo yong chi chin ne a tet shin ni da ko poun man lo thin de da ba mai no chama ro ye pat win chin ko pyan chi de ka ma phaya ka ba au na le si le so ro tu ko ma myo lin do de no tu ko ma ko sa do de tu ko ma sha do de yong chi tu ri a tet da ha ba ko pho pya ni le so ro phaya ka sha yin le ba ma ma thu ba bu sha yin le ngar ro ko a chou ma pe ba bu ta cha ya de ခုခုချက်ချင်းအကျိုးဖြစ်တော်မဲ့အရာတခုခုကိုပဲရှာရအောင်လို့သင်ဟာဖခင်ကိုညှင်းပယ်နေတော့သူနဲ့တူတာဖြစ်တယ်เนาะယနေ့နားလည်နိုင်ဖို့ဖခင်ကောင်းချီးပေးပါစေဒီကာလဟာကျမတို့ရှာတော့အရာကိုအထူးသတိပြုရမယ့်ကာလဖြစ်တယ်ဖခင်ကငါစိတ်နဲ့တွေ့တဲ့ယုံကြည်ခြင်းဆိုတာတဲ့ဖခင်ခင်ရှိတယ်ဆိုတာကိုယုံကြည်တော်သူเนาะပြီးလို့ရှိရင်ဖခင်ကိုရှာတော်သူကအကျိုးကိုရကိုရတယ်ဆိုတာကိုယုံကြည်တော်သူတနည်းအားဖြင့်ဖခင်ကိုရှာတော်သူเนาะဖျားကတေချာပေါက်ငါရဲ့ပြဿနာကိုပြေလဲစေနိုင်တော့ဖျားဖြစ်တယ်သူကိုရှာတဲ့သူကိုအကျိုးပေးကိုပေးနိုင်တဲ့အသက်ရှင်တော့တကိုးနဲ့ပြေတော့ဖျားဖြစ်တယ်ဆိုတော့ယုံကြည်ပြီးသူကိုရှာတော့သူကိုဖျားကစိတ်တော်နဲ့တွေ့တာဖြစ်တယ်ဟာလေလုယာဟာလေလုယာဒီကာလမှာကျမတို့ရဲ့ရှာခြင်းတွေကျမတို့ရဲ့ယုံကြည်ခြင်းတွေကိုအသက်တပံပြန်လဲဆန်းစစ်နိုင်ဖို့ဖျားကောင်းကြည့်ပေးပါစေဟေဘရဲခန်းကြီး၄အခန်းငယ်၅၆မှာငါတို့ယေဘရဟိမင်းသည်တဲ့ငါတို့ခံရသောဆင်းရဲဒုက္ခများကြောင့်မကျင်နာနိုင်တော်သူမဟုတ်ငါတို့ခံရသည့်ဤသူအမျိုးမျိုးသောစုံစမ်းနောက်ဆက်ခြင်းတို့ကိုခံဘူးတော်သူဖြစ်တော်မူ၏တို့အရာတွင်ဒုစရိုက်အပြစ်နှင့်ကင်းလွတ်တော်မူ၏ထို့ကြောင့်ငါတို့သည်တနာခြင်းဂယုနာကို၎င်းတော်လျော်သောမဆခြင်းကျေးဇူးကို၎င်းခံရမည်အကြောင်းရဲရင်သောစိတ်နှင့်ကျေးဇူးတော်ပလင်တော်တို့တိုးဝင်ချင်းကကြကုန်အာဟာလေလုယာယေရှုခရစ်တော်ဖခင်ဟာကျမတို့ကိုမကျင်နာနိုင်သောဖခင်မဟုတ်ဘူးတဲ့ကျမတို့ကိုမတနာတတ်သောဖခင်မဟုတ်ဘူးတဲ့ကျမတို့ခံရတဲ့စုံစမ်းနောက်ဆက်ခြင်းအမျိုးမျိုးကိုသူကကိုယ်တိုင်ခံပြီးမှလဲကြမသွားဘဲနဲ့အောင်မြင်သောဖခင်ဖြစ်တယ်တဲ့ဟာလေလုယာဒါကြောင့်တင်စုံစမ်းခြင်းခံရတဲ့အခါမှာတင်အခက်အခဲနဲ့ကြုံတွေ့ရတဲ့အခါမှာတင်ဂျိုင်ဝမ်းတဲ့ကိုဖျက်ရှောက်ရတဲ့အချိန်မှာကိုတော်ဘုရားကတင်ကိုကျင်းနာတော်ဘုရားဖြစ်တယ်။ဟာလေလုယာ။တင်ကိုနားလည်ပေးတော်ဘုရားဖြစ်တယ်။တင်ကိုတနာတော်ဘုရားဖြစ်တယ်။ဒါကြောင့်သူ့ရဲ့ရှိတ်ကိုတိုးဝင်ချင်းကတဲ့အခါမှာတဲ့နော်။အာငါဒီတခါတော့မပြည့်စုံဘူးကွာ။ငါတော့အားနည်းနေတယ်ကွာ။ငါကတော့မောင်မိုက်ထဲမှာရှိနေတယ်ကွာ။ငါကတော့မစုံလင်သေးဘူးကွာ။ငါကတော့ပြဿနာတွေမပြေလည်သေးဘူး။ဒါကြောင့်ဘုရားစီကိုသွားဖို့ရန်တွေ့ဆိုပြီးတော့အဟန့်ဒါမဖြစ်ပါစေနဲ့တဲ့။ကိုယ်တော်ကသင်ရဲ့ပြဿနာသင်လျှောက်လန်းနေတဲ့အရာသင်ရဲ့အခြေအနေအားလုံးကိုကိုယ်တိုင်ထက်လျှောက်ဘူးသောသူဖြစ်တဲ့အတွက်သင်ကိုနားလည်ပေးသောဘုရားဖြစ်တယ်။သင်ကိုကျင်နာသောဘုရားဖြစ်တယ်။သင်ကိုတနာသောဘုရားဖြစ်တယ်။ဒါကြောင့်သူရဲ့ဂျေဇုတော်ပလင်ရှိတ်ကိုတိုးဝင်ခြင်းကတဲ့ခါမှာတဲ့မဝင့်မယဲမဟုတ်ပဲနဲ့ရဲရင့်စွာနဲ့တိုးဝင်လို့ရပါတယ်တဲ့။ဟာလေလုယာ။ဟာလေလုယာ။သူဘုရားရဲ့ပလင်တော်ရှိကိုရဲရင်စွာနဲ့တိုးဝင်ခြင်းကနိုင်သောနှလုံးသားကိုရသောသူများဖြစ်ဖို့ဘုရားကောင်းချီးပေးပါစေ။ဆိုတော့တချို့เนาะကျွန်တော်တို့ရဲ့အသက်တာထဲမှာလိုအပ်တဲ့အရာတချို့ကိုဘုရားကဒီနှုတ်ကပတ်တော်ခံယူနေစင်မှာပြန်လည်တဲ့မှတ်လျက်ပြုပြင်ပေးနေမယ်လို့ယုံကြည်ပါတယ်။149ခုမြောက်သောစာလံအပိုင်ငယ်37ကိုကြည့်ရအောင်။149ခုမြောက်သောစာလံဖြစ်ပါတယ်အပိုင်ငယ်37မြေဤခွန်အားနှင့်လူဤလင်မြန်ခြင်းကိုအာရနှစ်သက်တော်မူခြင်းမရှိကြောက်ရွံ့သောသူနှင့်ဂယုနာတော်ကိုမျော်လင့်သောသူတို့ကိုသာရဖျားနှစ်သက်တော်မူ၏ဟာလေလုယာနှုတ်ကပတ်တော်အပြည့်အရောက်တိုင်းကိုဘုရားကောင်းချီးပေးပါစေပြန်ပြပေးပါအားလုံးတူတူကကြဲကြဲလေးဖတ်ရအောင်နော်တနှစ်သုံးမြေဤခွန်အားနှင့်တော်မူခြင်းမရှိကြောက်ရွံ့သောသူနှင့်Hallelujah. ဖယားနှစ်သက်တာကကျမတို့ရဲ့ခွန်အားတွေမဟုတ်ဘူး။ဖယားနှစ်သက်တာကကျမတို့ရဲ့အစွမ်းတတိတွေမဟုတ်ဘူး။เนาะဒီမှာမြင်းရဲ့ခွန်အားနဲ့လူရဲ့လင်မြန်ခြင်းလို့ပြောတဲ့ခါမှာเนาะလူရဲ့အစွမ်းတတိပေါ့လူရဲ့ခွန်အားမြင်းရဲ့ခွန်အားလို့ပြောတဲ့ခါမှာเนาะအင်မတန်မတတ်ရခရရှိတဲ့အစွမ်းတတိရှိတဲ့ဟောအားကြီးတယ်လို့ပြောလိုက်တာနဲ့ဒီမြင်းရဲ့ခွန်အားเนาะမြင်းကဲသို့လင်မြန်တယ်မြင်းကဲသို့အားကြီးတယ်ဆိုတော့เนาะတတ်မတဲ့အရာတွေအားလုံးထဲเนาะတင်းရဲ့ခွန်အားအစွမ်းတတိတွေထက်ဖယားသခင်ကနှစ်သက်တဲ့အရာကအဲ့ဒီတင်းရဲ့ကိုယ်ပိုင်အစွမ်းတတိတွေမဟုတ်ဘူးတဲ့เนาะဆိုတော့ကျွန်မတို့ကလူသားတွေဖြစ်တဲ့ခါမှာဘာမှမလုပ်တတ်ရင်တောင်မှကိုယ်ကိုယ်ကိုအားကိုးတော်သူတွေဖြစ်တယ်เนาะ
ဘာမှအစွမ်းသက်တည်းမရှိရင်တောင်မှရှေ့ဆုမဲ့ဆုအစွမ်းသက်တည်းကိုကျွန်မတို့ကပထမဦးဆုံးပြဿနာတစ်ခုကြုံပြီဆိုရင်ကိုယ့်ရဲ့တတ်နိုင်ခြင်းကိုယ့်ရဲ့လုံနိုင်ခြင်းသို့မဟုတ်ကိုယ့်ရဲ့မြင်းနဲ့တူတဲ့เนาะကိုယ့်ရဲ့အာကိုရတဲ့အရာတစ်ခုခုရဲ့ခွန်အားအစွမ်းသက်တည်းကိုကျွန်မတို့ကအမိပြုတ်တတ်သောသူတွေဖြစ်ကြတယ်အခုတလောမှာကျွန်မတချို့သောသူတွေရဲ့เนาะဝင်မြချင်းတွေကြောင့်ကြားရတဲ့ခါမှာယုံကြည်သူတွေပင်လေเนาะပြဿနာချီချီမားမားနဲ့ကြုံရတဲ့ခါမှာဖျားကိုမရှာတော့ဘဲနဲ့เนาะဘေးရင်လက္ခဏာတွေရှာကြတယ်เนาะအထက်လန်းအောက်လန်းတွေရှာကြတယ်เนาะအမျိုးမျိုးသောလောကရဲ့အစွမ်းတကိုးတွေစီကိုတွားကြတယ်ဝမ်းနေစရာတိတ်ကောင်းတယ်ကျွန်မတို့ကိုးကွယ်တဲ့ဖျားကအရာခတ်သိမ်းရဲ့အထက်မှာစိုးဆန်သောဖျားဖြစ်တယ်ဟာလေလုယဘေးတကိုးနဲ့မှရှင်လို့မရအောင်ကြီးမြတ်တော်မူသောဖျားဖြစ်တယ်ဟာလေလုယယုံကြည်သူဖြစ်ရတဲ့တင်ကဖျားတဲ့တခြားရာတစ်ခုကိုအားကိုးနေပြီဆိုရင်အဲ့ဒါကဖျားရဲ့နှစ်သက်သဘောချခြင်းရဲ့စန့်ကျင်ဘက်မှာတင်ရောက်သွားပြီဆိုတာယနေ့တတိယနိုင်ဖို့ဖျားကောင်းကြီးပေးပါစေ။ဟာလေလုယာ။ဟာလေလုယာ။လူဖြစ်တဲ့အတွက်ကျွန်မတို့ကအားကိုးရာကိုရှာကြပါတယ်နော်။လူတိုင်းကတစုံတစ်ခုနော်။ဒီအရာကငါ့ကိုကူညီနိုင်မလား။ဒီအရာကများငါ့ကိုမဆနိုင်မလား။ဒီအရာကများငါ့အတွက်အဖြေဖြစ်မလားဆိုတဲ့နှလုံးသားနဲ့ကျွန်မတို့ကရှာကြတယ်။သို့တော်လဲကျမ်းစာကပြောလဲဆိုတော့လူမြင့်ရဲ့ခွန်အားနဲ့လူရဲ့လင်မြန်ခြင်းကိုဖခင်ကနှစ်သက်တာမဟုတ်ပါဘူးတဲ့။ဖခင်နှစ်သက်တဲ့အရာကဘာလဲဆိုရင်တဲ့နော်။ဖခင်ကိုကြောက်ရွံ့တော်သူတဲ့။ဟာလေလုယာ။ဒီလာမနော်တင်ဟာဖျားကနှစ်သက်တော့အသက်တာနဲ့အသက်ရှင်နိုင်တော့သူဖြစ်ဖို့ဖျားကဝိညာဉ်တော်ဖျားကတင့်ကိုဆွဲခေါ်မဲ့ကာလဖြစ်တယ်ဟာလေလုယာဖျားမနှစ်သက်တဲ့အရာတွေအားလုံးကျွန်တော်တို့ရဲ့အသက်တာတွေကနေဖယ်ထုတ်ပြီးတော့ဖျားနှစ်သက်တော့အသက်တာနဲ့အသက်ရှင်နိုင်တော့လာဖြစ်ဖို့တင့်ကိုဖျားကောင်းကြီးပေးပါစေဖျားနှစ်သက်တဲ့အရာကတဲ့ဖျားကိုကြောက်ရွံ့တော့အသက်တာဖြစ်တယ်တဲ့ဟာလေလုယာကြောက်တယ်လို့ပြောတဲ့ခါမှာတဆေတရေကိုကြောက်တယ်လို့တော့မဟုတ်ကိုယ့်ရဲ့ကိုယ့်ထက်ခွန်အားကြီးပြီးတော့ကိုယ့်ကိုညင်ပန်းနှိပ်စက်နိုင်တဲ့လူကိုကြောက်တယ်လို့ကြောက်တာကိုပြောတာမဟုတ်ပဲနဲ့အရာအားလုံးရဲ့အထက်မှာဘုရားကိုလေးမြတ်သောတတ်တာဟာလေလုယာကိုတော့ကိုကြီးမြတ်စေသောအတ္တတာကိုတော့ကိုတကယ်ပဲနော်ဟိုဘယ်လိုခေါ်မလဲဟိုလေးမြတ်ပြီးတော့သူ့ကိုအကြီးဆုံးသူ့ကိုအမြင့်ဆုံးသူ့ကိုနော်ထိတ်ဆုံးမှထားသောအတ္တတာကဘုရားကိုကြောက်ရွံ့သောတတ်တာဖြစ်တယ်ဥပမာအားဖြင့်ရှာဒရက်မေရှက်အဘေဒနီကောကသူတို့အသက်သေးဖို့ထက်တောင်မှဖျားကိုတာ၍ကြီးမြတ်စေတဲ့အခါမှာဖျားကိုပုံကံဖို့ညှင်းဆန်ဖို့ကိုသူတို့ကနော်ဖျားရဲ့တစ်ဖက်မှာယက်တီဖို့ကိုသူတို့ကလက်မခံဘဲနဲ့ဖျားဘက်မှာပဲယက်တီဖို့ဖျားကိုပဲကိုးကွယ်ဖို့ဖျားကိုပဲကြီးမြတ်စေဖို့သူတို့ရွေးချယ်လာတဲ့အခါမှာသူတို့ကိုဖျားကအထူးနှစ်သက်တာဖြစ်တယ်ဟာလေလုယာဒီနေ့တင့်ရဲ့အသက်တာထဲမှာဖျားကိုကြောက်ရွံ့ခြင်းအတိုင်းတာဒီဂရီဘလောက်ရော့ချနေပြီလဲဆိုတာကျွန်တော်တို့ပြန်လည်စမ်းသပ်ရအောင်เนาะနေ့စဉ်သက်တာမှာဒီလရဲ့ခေါင်းစဉ်ရဲ့เนาะจ้ําไปแท้มาလဲယောမစနစ်แท้มาအသက်ရှင်ခြင်းလက္ခဏာအသက်ရှင်ခြင်းလက္ခဏာတဲ့ဘုရားသခင်နှစ်သက်တော်မူပွဲတော်လက္ခဏာနဲ့ပြည့်စုံသောရစ်ကိုကျွန်တော်တို့ကပူဇော်ရမယ်တဲ့ကျွန်တော်တို့ရဲ့အသက်တာနေ့စဉ်အသက်ရှင်ခြင်းမှာเนาะဘုရားကိုကြီးမြတ်စေတော်သူဘုရားကိုကြောက်ရွံ့တော်သူဖြစ်ရအောင်ဟာလေလုယာတဲ့ဖျားနဲ့ရွေးချယ်ရမယ့်အရာတွေများစွာရှိလာလိမ့်မယ်နော်ဖျားမဟုတ်တဲ့အရာတခုကိုအားကိုးဖို့ရန်အတွက်သွေးဆောင်ခြင်းခံရတဲ့ချိန်ရှိလိမ့်မယ်ဒါပေမဲ့ဆာလန်ဆီယာကဘာပြောလဲငါကတဲ့ငါကိုမြို့ငါကိုမဆမဲ့အကြောင်းနေဒီတောင်ထိပ်ကနေဟိုတောင်ထိပ်ကနေအရန်ခိုင်ခတ်နေဆိုတော့အိုးအဲ့ဒီနေရာတွေကနေလာလိမ့်မယ်လို့ငါမျှော်ကြည့်မိတယ်တဲ့ဒါပေမဲ့တကယ်တမ်းငါကိုမဆတဲ့အကြောင်းကအဲ့ဒီအားကြီးတယ်လို့ထင်ရတဲ့တောင်ထိပ်တွေကနေမလာဘူးတဲ့ခိုင်ခတ်တယ်လို့ထင်ရတဲ့တောင်ရိုးတွေကနေလည်းမလာဘူးတဲ့အဲ့ဒီတောင်ရိုးတွေကိုဖန်ဆင်းတော့ဖျားစီကနေလာတယ်ဟာလေလုယာဟာလေလုယာဒီကာလမှာတင့်ရဲ့ငွေကြေးတွေကတင့်ရဲ့ပြဿနာကိုဖြေရှင်းဖို့မလောက်ငါတော့တဲ့ချိန်တင်ရဲ့အစွမ်းတတ္တိတွေတင်ရဲ့ပညာအရေးချင်းတွေကတင်လိုချင်တဲ့တကားတွေကိုဖွင့်မပေးနိုင်တော့တဲ့ချိန်မှာကိုရော့ကိုကိုးစားတော့တတ်တာဟာလေလုယာကိုရော့ကိုကြီးမြတ်စေတော့တတ်တာကိုရော့ကိုကြောက်ရွံ့တော့တတ်တာကိုရော့ကိုမျောလင့်တော့တတ်တာနဲ့အသက်ရှင်ဖို့ရန်အတွက်ဘုရားကအလိုရှိတယ်ဘုရားရဲ့နှစ်သက်တော့အရာကိုကျွန်တော်တို့လုံမိသွားပြီဆိုရင်ပိတ်နေတဲ့အရာတွေအားလုံးကပွင့်လာမှာဖြစ်တယ်ဟာလေလုယာအစည်းအဝေးအားလုံးကိုကိုရော့ဘုရားကပဲဖယ်ရှားပေးမှာဖြစ်တယ်ကျန်းစာကဘာပြောလဲဆိုတော့ထာဝရဘုရားကိုကြောက်ရွံ့တော်သူနဲ့တဲ့ဂယုဏတော်ကိုမျောလင့်တော်သူတို့ကိုထာဝရဘုရားနှစ်သက်တော်မူ၏တဲ့နော် those who fear him those who put their hope in his unfailing love နော်ဘယ်တော့မှမပြောင်းလဲတော့တဲ့ဘုရားရဲ့မြတ်တာဘုရားရဲ့ဂယုဏတော်ကိုတဲ့နော်မျောလင့်တော်သူတွေကိုဘုရားကနှစ်သက်တယ်တဲ့ hallelujah
တင်မျော်လင့်သောအရာကပြောင်းလဲတတ်တဲ့အရာတင်မျော်လင့်တဲ့အရာကမခိုင်ခန့်တဲ့အရာဖြစ်တယ်ဆိုရင်ပြိုလဲသွားမှာဖြစ်တယ်ဒါပေမဲ့ကျွန်တော်တို့မျော်လင့်ရမယ့်အရာကဘယ်တော့မှမပြောင်းလဲတဲ့ဘုရားရဲ့မြတ်တာဖြစ်တယ်ဘယ်တော့မှမယော့ပါသွားတဲ့ဘုရားရဲ့ဂျေဇူးကိယူနာတော်ကိုမျော်လင့်ရမှာဖြစ်တယ်ဒါကြောင့်မနဲ့အရာထတိုင်းမှာနော်အခြေအနေကိုအရင်ဆုံးမကြည့်ဘဲနဲ့ကျွန်တော်တို့ကိုရော့ကိုမျော်ကြည့်လျက်ကိုရော့ကိုကြောက်ရွံ့သောအသက်တာကိုရော့ရဲ့ဂယူနာတော်ကိုမျော်လင့်သောအသက်တာကိုရော့ဘုရားရဲ့မပြောင်းလဲတဲ့မြတ်တာတော်ကိုမျော်လင့်သောအသက်တာနဲ့နိုးထသောသူများဖြစ်ကြရအောင်ဟာလေလုယာဟာလေလုယာအခြေအနေတွေကိုကြည့်တယ်ဆိုရင်တော့တင့်ကိုဆုံးဆုံးမြုပ်သွားဖို့ရအတွက်ဆွဲခေါ်တဲ့အရာတွေရှိလိမ့်မယ်။သို့တော်လည်းကိုရောမြစ်တာဟာဘယ်တော့မှမပြောင်းလဲပါလား။ကျွန်ုပ်ရဲ့အနေမြင့်တက်ကြတိုင်းမှာကိုရောရဲ့မြစ်တာဟာဘယ်တော့မှမပြောင်းလဲဘူး။ကျွန်ုပ်ဟာတင်မင်းရဲ့အရေးလွမ်းမို့သောခြိုက်ထဲကိုရှောက်သွားရစင်မှာပင်ကိုရောရဲ့ဂျေဇူးတော်ကကျွန်ုပ်နဲ့အတူရှိနေတယ်။ကိုရောရဲ့ဂယုနာတော်ဟာနာနဲ့တိုင်းအသစ်ဖြစ်နေတယ်။တင်းရဲ့မျော်လင့်ခြင်းကဖျားပေါ်မှာဖြစ်လာတဲ့အခါမှာအဲ့ဒါကဘုရားကနှစ်သက်တော်ရာဖြစ်တယ်တဲ့ဟာလေလုယာဟာလေလုယာဒီနေ့ကျမတို့ရဲ့နှလုံးသားထဲမှာကျမတို့ဘယ်သူကမှနော်ခိုင်းစေလို့မရတဲ့ကျမတို့ရဲ့ကိုယ်ပိုင်ရွေးချယ်မှုနဲ့ကျမတို့အရှင်သခင်နေရာမှာထားတော်သူကျမတို့ဖက်တွယ်တော်အရာကျမတို့မျော်လင့်တော်အရာကျမတို့စုပ်ကင်တော်အရာတွေအတီးတီးရှိကြတာဖြစ်တယ်နော်အာငါမအမျိုးတွေတော့တောက်ပါသေးတယ်။သို့မဟုတ်အဲငါတို့နေရာလေးတော့အေးချမ်းပါသေးတယ်။သို့မဟုတ်အဲငါမငွေကြေးတွေအများကြီးရှိပါတယ်။သို့မဟုတ်ငါချမ်းပါသေးတယ်ငါငယ်သေးတယ်နော်။သို့မဟုတ်ရှင်လည်းငါကပညာတတ်ဆိုတော့အလောက်တော့ငါအတွက်တော့အလောက်ခက်ခဲမှာမဟုတ်ပါဘူး။တခုမဟုတ်တခုကိုကျွန်တော်တို့ကမိဝဲတတ်တယ်နော်။မိတီတတ်တယ်စုပ်ကင်တတ်တယ်။ဒါပေမဲ့ဘုရားကဘာပြောလဲ။ထာဝရဘုရားရဲ့ဂယုနာတော်နဲ့မပြောင်းလဲသောမြစ်တာတော်ကိုမျော်လင့်တော်သူကိုဘုရားကနှစ်သက်တယ်တဲ့။ဟာလေလုယာ။Hallelujah. ဒီနေ့ကျမတို့ယက်တီတော့အရက်ဟာအမြဲတီတဲ့ကြောက်မြဲယေရှုပေါ်မှာပဲဖြစ်နေဖို့အရောက်တိုင်းကိုဘုရားကောင်းကြီးပေးပါစေ။တင်းရဲ့ယက်တီမှုဟာတခြားအရာပေါ်မှာဆိုရင်လှုပ်ခတ်လာလိမ့်မယ်။တင်းရဲ့မိတီတော့အရာဟာတဲကဲ့သို့သောနုံးကဲ့သို့သောအရာပေါ်မှာဆိုရင်တင်းဟာနစ်မြုပ်သွားလိမ့်မယ်။သို့တော်လည်းခရစ်တော်ပေါ်မှာယက်တီတော့သူကတော့ဘယ်တော့မှမနစ်မြုပ်သောတတ်တာဖြစ်တယ်။ Hallelujah.Hallelujah. Hallelujah. ဒီနေ့ယုံကြည်သူများတင်းရဲ့ယုံကြည်ခြင်းတင်းရဲ့မျှော်လင့်ခြင်းကိုကိုတော့အပေါ်မှာပြန်လဲပြီးတော့မိတီတော်တတ်တာဖြစ်ဖို့ရန်အတွက်တင်းကိုယ်တိုင်ဆုံးဖြတ်ရမယ့်အချိန်ဖြစ်တယ် Hallelujah. တယောက်ယောက်ကတင်းကိုဆုံးဖြတ်ပေးလို့မရဘူး။ကျွန်မကကိုယ်တိုင်ဆုံးဖြတ်ရတာဖြစ်တယ်။တင်းရဲ့ဆူတောင်းအားကြီးခြင်းကိုလည်းတင်းမိတီလို့မရဘူးနံပါတ်1ဆူတောင်းအားကြီးတာကောင်းတယ်။သို့တော်လည်းတင်းလိုအပ်တဲ့အရာနဲ့တင်းတောင်းနိုင်တဲ့အရာနိုင်ရှင်ကြည့်ပါနော်။ဖယားကဂျေဇူးပြုလို့တာလေကျွန်တော်တို့ဒီနေ့ဒီအသက်ရှင်နေတာဖြစ်တယ်ငါဆုတောင်းအားကြီးတာပဲငါစားရှောင်းနေတာပဲငါချမ်းသာပန်းနေတာပဲငါဝိညာဉ်ရေးမှလည်းမဆိုးပါဘူးအားကြီးပါတယ်လို့မပြောဘဲနဲ့တင်းရဲ့မိတီချင်းအားလုံးဟာဖယားပေါ်မှာသာဖြစ်နေဖို့ဖျားခင်လို့တော့ရှိတယ်ဟာလေလုယာဟာလေလုယာမယုံကြည်သောသူတွေဖယားကိုမသိသောသူတွေကတော့အချားရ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 တွေကိုမျောလင့်လိုက်မယ်ဟုတ်တစုံတစ်ယောက်ကိုတစုံတစ်ခုကိုသူတို့အားကိုးလိုက်မယ်သို့တော်လည်းသင်ကတော့အရာခတ်သိမ်းထက်မှာစိုးစံတော်မူသောထာဝရဖယားကိုသိသောသူဖြစ်တဲ့အတွက်သင်ရဲ့မိတီခြင်းသင်ရဲ့မျောလင့်ခြင်းအားလုံးဟာကိုရော့အပေါ်မှာဖြစ်ပါစေဟာလေလုယာHallelujah. ဒီနေ့ကျွန်မဒါဝိရဲ့အသက်တာကိုအနည်းငယ်လေးဆင်ခြင်ကြည့်ခြင်းနဲ့နော်။ဒါဝိရဲ့အသက်တာဟာအင်မတန်မှနော်ဖခင်ရဲ့စိတ်တော်နဲ့တွေ့တော်သူလို့ကျမ်းစာကတော့မှမှတ်တမ်းတင်ခံရတဲ့အသက်တာဖြစ်တယ်။ဟုတ်။ဒါဝိကတိုးချောင်းတော်သူဖြစ်တယ်။တောထဲမှာပဲနေရတယ်။တကယ်တော့သူဟာဟာစစ်သူရဲကြီးလည်းမဟုတ်ဘူးနော်။အယံကိုတန်ဆွမ်းပြီးတော့သူ့ရဲ့ခွန်အားကိုအားကိုးလို့ရမဲ့သူတယောက်လည်းဟုတ်ပုံမပေါ်ဘူး။ကျမ်းစာကပြောတဲ့ပုံစံအရဆိုဇပင်းနီချောင်းချောင်းနဲ့ချစ်စရာကောင်းလေးတယောက်လိုပဲပြောထားတာဆိုတော့နော်တအားကိုအိုးထောင်ထောင်မောင်းမောင်းနဲ့နော်တအားဟိုအားရစရာကောင်းတဲ့ပုံစံမျိုးဟုတ်လိမ့်မယ်မထင်ဘူး။သို့တော်လေသူကအမြဲတမ်းဘုရားကိုအားကိုးတော်သူဖြစ်တယ်။ဟာလေလုယာ။ဘုရားပေါ်မှာပဲသူကအမြဲတမ်းမိတည်တော်တတ်တာဖြစ်တယ်။ဘုရားကအဲ့ဒါကိုနှစ်သက်တာဖြစ်တယ်နော်။တဲ့အသက်တာထဲမှာဖျားနှစ်သက်သောအရာကိုလှုပ်ဖို့ရအတွက်တင်လဲအခွင့်ရရှိတာဖြစ်တယ်မမေ့ဖို့ဘုရားကောင်းကြီးပေးပါစေ hallelujah တချို့သောသူတွေအတွက်တင်ဘလောက်ပဲစ조사조사သူ့ရဲ့စိတ်နဲ့ဘယ်တော့မှမတွေ့နိုင်တာဖြစ်ကောင်းဖြစ်နိုင်မယ်အဲ့ဒီလူကတင်ဘလောက်ပဲသူ့ကိုနော်အာပေးကမ်းပါစေဘလောက်ပဲအောက်ကျခံပြီးတော့ဆက်ဆံပါစေဘယ်တော့မှတင်ကိုမျက်နှာตาမပေးမဲ့ဘယ်တော့မှတင်ကိုခွင့်မလွတ်မဲ့ဘယ်တော့မှတင်ကိုသူ့ရဲ့စိတ်ကိုမပေးမဲ့လူတယောက်လည်းဖြစ်နိုင်တယ်ဒါပေမဲ့ဖခင်ရဲ့စိတ်တော်နဲ့တွေ့ဖို့ရန်အတွက်တော့တင်ဟာအခွင့်အရေးရှိတော်သူဖြစ်တယ် hallelujah ဒါဝိရဲ့တက်တာထဲမှာအင်မတန်မှကြီးမားတဲ့ရန်သူနဲ့သူကြုံရတယ်ဒါဝိဆိုတာနဲ့ဂေါလိယဆိုတာကျွန်တော်တို့တစ်ခါတည်းတွဲပြီးတော့မြင်ပြီးသားဖြစ်တယ်။သူရဲ့ဘဝမှာချီးမြှောက်ခြင်းမလာခင်ချီးမသောယန္တူနဲ့ယင်ဆိုင်ရတယ်နော်။ဂေါလိယကကြတော့အင်မတန်ကြီးသောယန္တူဖြစ်တယ်နော်။သူရဲ့အရက်မောင်းနော်သူတုံးတဲ့လက်နဲ့ကရိယာ
သူ့ရဲ့အဝတ်စားနော်သူ့ရဲ့ယက်တီမှုအားလုံးကိုကြည့်လိုက်လို့ရှိရင်တော့ဒါဝိအတွက်စစ်မတိုက်ခင်မှာကတည်းကလက်လျှော့အရှုံးပေးရမယ့်ရန်သူဖြစ်တယ်နော်ဂေါလျက်ကအရန်ကြီးတယ်ဆိုတာစံစာထဲမှာကျမတို့ဖတ်လို့ရတယ်နော်အယက်ချင်းရှင်မယ်ဆိုရင်လည်းရှင်လို့မရတဲ့အရာဖြစ်တယ်လက်နက်ချင်းရှင်မယ်ဆိုရင်လည်းရှင်လို့မရဘူးပညာအရေးချင်းနော်အတွေ့အကြုံနဲ့ရှင်မယ်ဆိုလို့ရှိရင်လည်းဒါဝိကလုံးဝရှင်နိုင်စရာအကြောင်းဘာမှမရှိဘူးဒါပေမဲ့ကျန်းစာထဲမှာအမြဲတမ်းကျွန်တော်တို့ခွန်အားယူရတဲ့ဘယ်တော့မှပြောင်းမသွားမဲ့သမိုင်းကပါလဲဆိုတော့အဲ့ဒီအာကြီးသောဂေါလျက်ကိုဒါဝိကတတ်ခဲ့တယ်ဟာလေလုယာဟာလေလုယာဒါဝိရဲ့ယက်တီမှုကိုကျွန်တော်တို့ပြန်ကြည့်ရအောင်ဓမ္မရာဇဝင်ပရမစာအခန်းကြီး14 18အခန်းငယ်45 49မှာဒါဝိကတင်သည်ဒါလန်ကိတုံပါလျက်ငါထံသို့လာ၏ငါသည်တင်ချင်းပါသောဤဒေလဘူချေတို့၏ဖျားသခင်ကောင်းကင်ဘူချေအရှင်ထာဝရဘုရား၏နာမတော်ပါလျက်သိစီကိုငါလာတယ်တဲ့ဟာလေလုယာဟာလေလုယာဒီနေ့တင်ရဆိုင်နေရတဲ့ပြဿနာကအရန်ကြီးတာဖြစ်နိုင်တယ်နော်ဒီနေ့တင်ရဆိုင်နေရတဲ့အခက်ခဲကသင်မနိုင်နိုင်လောက်တဲ့ဂေါလျက်ဖြစ်ကောင်းဖြစ်လိမ့်မယ်နော်တင်ရဂေါလျက်ကိုယ်ပိုင်ကျွန်တော်တို့မှာဂေါလျက်တွေရှိကြတယ်မိသားစုရဲ့ဂေါလျက်တွေရှိတယ်နော်တိုင်းနိုင်ငံရဲ့ဂေါလျက်တွေရှိတယ်ဒါပေမဲ့ခန္ဓာကိုယ်အားကြီးခြင်းအတွေ့အကြုံများခြင်းနည်းခြင်းနဲ့မဆိုင်ဘဲနဲ့ထာဝရဘုရားပေါ်မှာမိတည်တော်ထာဝရဘုရားကိုမိမိကိုးစားရာအကြောင်းဖြစ်စေတော်ဟာလေလုယာဟာလေလုယာကိုယ်တော်နဲ့အတူမတည့်ရက်တော်သူတွေကိုဘယ်အရာကမှမနိုင်နိုင်ဘူးဟာလေလုယာလက်ခုပ်တီးလက်ထိုးဘုရားကိုအသက်တစ်ပတ်ချီးမွမ်းကြရအောင်ဒါဝိတ်ကငါလဲဟိုဘယ်လိုခေါ်မလဲနည်းနည်းပါးပါးတော့ငါလဲအစွမ်းတက်တီတော့ရှိပါတယ်နော်အဲငါဟိုတရိစ္ဆာန်တွေဘာလဲငါတတ်နိုင်တယ်နော်ငါမှလဲဟိုခွန်အားမရှိပေမဲ့နော်လူကောင်မကြီးပေမဲ့အဲအစွမ်းတက်တီလေးတော့ရှိတယ်နော်တနည်းနည်းတော့ငါမင်းကိုရအောင်ချိန်မုံးမယ်မပြောဘဲနဲ့နော်သူ့ရဲ့ဖြစ်ချင်းကိုလဲသူမကြည့်ဘူးရန်သူရဲ့အားကြီးခြင်းကိုလည်းသူအရင်ဆုံးစိတ်မဝင်စားဘူးနော်သူရဲ့ခန္ဓာကိုယ်ပေါ်မှာတက်ဆင်ထားတဲ့စိတ်ဝိတ္တစားတွေနော်ရန်သူမှာရှိခြင်းမရှိခြင်းတွေ तू မကြည့်တော့ဘူး तू ကဘာကိုဝင်ခံတယ်လဲဆိုတော့မင်းကတော့တဲ့ဒါလန်ကိတုံပါလေငါစီကိုလာတယ်တဲ့ငါလာတာကတော့တဲ့နော်ငါရဲ့ခွန်အားငါရဲ့အစွမ်းတတိငါရဲ့လက်နက်တွေမဟုတ်တော့ဘူးနော်တဲ့ငါလာတာကထာဝရဘုရားရဲ့နာမ၌လာတာဖြစ်တယ်တဲ့ဟာလေလုယာဟာလေလုယာဒီနေ့သင်ကြီးမားလွန်တဲ့ယံသူနဲ့ယဉ်ဆိုင်နေရသလားသင်ရဲ့ဂေါလျက်ကနေ့တိုင်းသင်ကိုချင်းချောက်ပြီးတော့မနေ့တိုင်းမှာသင်ဟာခေါင်းမထောင်နိုင်တော့သူဖြစ်နေသလားထာဝရဘုရားကိုအမိပြုရအောင်ကိုရောရဲ့ယေရှုနဲ့ကယုနာတော်ကိုမျှော်လင့်ရအောင်ဟာလေလုယာဒါဝိတ်ကတန်တရားမရှိဘူးငါနိုင်နိုင်မလားမသိဘူးနော်နည်းနည်းတော့စ조사ကြည့်မယ်လို့မပြောဘူးဒီနေ့ပဲမင်းရဲ့ခေါင်းကငါဖြတ်မယ်တဲ့ဟာလေလုယာပါကြောင့်သူအဲ့လိုပြောရဲလဲဆိုတော့သူ့ရဲ့ယက်တီမှုသူ့ရဲ့မျောလင့်ခြင်းသူ့ရဲ့အားကိုးရာဟာသူ့ရဲ့အစွမ်းတတိမဟုတ်ဘူးသူ့ရဲ့ background မဟုတ်ဘူးသူ့ရဲ့အတွေ့အကြုံမဟုတ်ဘူးထာဝရဘုရားဖြစ်တယ် hallelujah အနာမရှိတယ်လို့လက်တို့ပြီးပြောပေးပါအောင်ထာဝရဘုရားပေါ်မှာမိခိုတော်သူဖြစ်ကြရအောင်လို့ပြောပေးပါအောင်ထာဝရဘုရားဒီတင့်ကိုငါလက်၌ယနေ့အပ်တော်မူသဖြင့်တင့်ကိုငါတိုက်၍လက်ဘင်းကိုဖြတ်မိဖိလိတိဘိုချေအသေးကောင်များကိုမိုးကောင်းကင်ငှက်နှင့်တောသားရဲ့တို့အားယနေ့ငါပေးမိဣသေလအမျိုး၌ဖျားသခင်ရှိတော်မူသည်ကိုမြေကြီးသားအပေါင်းတို့သည်သိရကြလိမ့်မည်ဟာလေလုယာထာဝရဘုရားဒီဓာလန်အဖြစ်ကဲတင်တော်မူမူကြောင်းကိုဤပရိသတ်အပေါင်းတို့သည်သိရကြလိမ့်မည်ဓာရီလန်နေနဲ့ကိတုံနေနဲ့လာတဲ့ဂေါလျက်ကဒါဝိတ်ကိုရှုံးသွားတဲ့ချိန်မှာနော်ဟာဒါဝိတ်တော်လိုက်တာကြည်စမ်းလောက်လွဲလေးနဲ့ကိုရအောင်တတ်သွားတယ်လို့လူတွေပြောကြလိမ့်မယ်ငါ့ကိုချီးမြှောက်ကြလိမ့်မယ်လို့ဒါဝိတ်မပြောဘူးနော်ဒီအဖြစ်ပြက်ဖြစ်သွားပြီးတဲ့ခါမှာလေ तू နိုင်မယ်ဆိုတာအရန်တည်တယ်နော်ဒီအဖြစ်ပြက်ဖြစ်ပြီးသွားတဲ့ခါမှာတဲ့ထာဝရဘုရားဟာဓာတ်တွေလန့်တွေလက်နဲ့ကရိယာတွေပါမအနိုင်ပေးတော့ဖျားမဟုတ်ဘူးဆိုတာလူတွေတိကိုတိလာရမယ်ဟာလေလုယာဟာလေလုယာဒီကာလမှာသင်ဟာလက်ပလာဖြစ်နေသလားဒီလက်ပလာကဖျားနဲ့တွဲလာပြီဆိုရင် hallelujah hallelujah ရွှေတွေငွေတွေကိုပိုင်တော်သူတွေထက် background တောင့်တင်းတော်သူတွေထက်အတွေ့အကြုံများတော်သူတွေထက်အားကြီးတော်သူတွေထက်ဖျားကကယ်နှုတ်ပြီဆိုရင်ဖျားကအလုတ်လုတ်ပြီဆိုရင်ဒီလိုမျိုးအလုတ်လုတ်နိုင်တာဖြစ်တယ်ဆိုတာသင်အားဖြင့်ထင်ရှားဖို့ဖြစ်တယ် hallelujah လက်ခုပ်တီးလက်ဖျားကိုချီးမြှောက်ကြရအောင်ဖျားကဘယ်တော့မှတော့ကျွန်တော်တို့သူ့ကိုသူရဲ့တတ်နိုင်ခြင်းရဲ့ပြင်ပမှာတခြားတယောက်ယောက်ကိုကျွန်တော်တို့အစားထိုးလိုက်ဖို့ဘယ်တော့မှခွင့်မပြုတော့ဖရားဖြစ်တယ်။ဘာကြောင့်လဲဆိုတော့တခြားယာပေါ်မှာကျွန်တော်တို့မိတီလိုက်တာနဲ့ကျွန်တော်တို့ကနစ်မြုပ်သွားဖို့ပြိုလဲသွားဖို့အကြောင်းဖြစ်တယ်နော်။
ခီတောင်တို့အဖွဲ့တွေစစ်လာတိုက်တဲ့ခါမှာလဲနော်ဘုရားကဗာပြောလဲမင်းရဲ့လူတွေတအားများတဲ့ခါမှာတဲ့နော်တကယ်လို့ဒီတိုင်းသာနိုင်နေဆိုရင်တော့ငါတို့လူများလို့ငါတို့ကစစ်တီအင်အားများလို့ငါတို့ကတော်လို့လို့ပြောကြလိုက်မယ်တဲ့အကုန်လုံးထားခဲ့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 နောက်ဆုံးလူ300တဲ့နဲ့အောင်မြင်ရတော့ခွင့်ကိုဘုရားပေးတယ်ဟာလေလုယဒီတဲ့တင်းရဲ့အားနေခြင်းတင်းရဲ့မပြည့်စုံခြင်းတင်းရဲ့မစုံလင်ခြင်းတွေထဲမှာထာဝရဘုရားရဲ့ဂျေဇူးနဲ့ဂယုနာတော်သူရဲ့တကိုးတော်ကိုမျောလင့်တော်တက်တာဖြစ်ရအောင်ဟာလေလုယထိုဘုရားကလပစွာအလုံးလုံးနိုင်တော်ဘုရားဖြစ်တယ်ဒီနေ့တင်းရဲ့ဂေါလိယဘလောက်ကြီးတယ်လဲတင်းရဲ့ပြဿနာဘလောက်ကြီးတယ်လဲတင်းရဲ့ယက်တီမှုကသာလေအရေးကြီးဆုံးဖြစ်ပါတယ်ထာဝရဘုရားနဲ့အတူယက်တီတော်သူဘုရားရဲ့အပေါ်မှာတင်းရဲ့မျောလင့်ခြင်းကိုတကယ်ပဲတရားရခိုင်လုံးထားပြီဆိုရင်တော့အရာအလုံးပြောင်းလဲသွားမှာဖြစ်တယ်ဒီနေ့ယုံကြည်သူများအထူးသဖြင့်နှိုးဆော်ခြင်းပါတယ်။တင်ဒုက္ခရောက်တဲ့အခါမှာဖယားကိုယ်တော်မှစုမတောင်းသေးဘူး။ဖယားကိုယ်တော်မှအားမကိုသေးဘူး။နော်။ဖယားထက်တခြားသောပညာအမျိုးမျိုးနော်။လောကကပေးတဲ့နော်။နတ်ဆိုးစီကလာတဲ့ခွန်အားအစွမ်းတတိတစုံတစ်ခုကိုတင်မျောလင့်နေဆိုရင်ဒီနေ့မြစ်တာနဲ့တင်ကိုတိုက်တွန်းခြင်းနဲ့ထိုးရအလုံးဘယ်တကိုးနဲ့မှရှင်လို့မရတဲ့တကိုးအလုံးအထက်မှာဆိုးဆန်သောအရာအလုံးကိုပိုင်တတ်သောဖခင်ကတင်ရဲ့ဖခင်ဖြစ်တယ်ဟာလေလုယာဟာလေလုယာဟာလေလုယာဒါကြောင့်တင်ရဲ့နော်ပိတ်နေတဲ့တကားတွေပွင့်ဖို့လဲကိုတော်ပဲတတ်နိုင်တာဖြစ်တယ်လောင်နေတဲ့မိကတင်ကိုမထိခိုက်ဖို့လဲကိုတော်ပဲတတ်နိုင်တာဖြစ်တယ်စီနေတော့ပင်လယ်ဒီကိုနှစ်ချမ်းခွဲပြီးတော့၆တွေ့တော့လမ်းပေါ်မှာရှောက်စင်နိုင်တာလဲကိုတော်ပဲဖြစ်တယ်။ဟာလေလုယာ။ခြင်သစ်တွင်ထဲမှာခြင်သစ်တွေရဲ့နှုတ်ကိုပိတ်ပြီးလုံခြုံစွာခြင်သစ်တွေနဲ့တူတညလုံးအိတ်စင်နိုင်တော့အခွင့်ကိုပေးနိုင်တာလဲဖရားပဲဖြစ်တယ်။ဟာလေလုယာ။ဟာလေလုယာ။နူနာလေးယောက်ရဲ့ခြေတံကိုအသုံးပြုပြီးတော့ကြီးမားသောစစ်တီတွေကိုမောင်းထုတ်ပေးနိုင်တာလဲကျွန်တော်တို့ကိုးကွယ်တော့ဖရားပဲဖြစ်တယ်။ဒါကြောင့်ကျမတို့ရဲ့အခြေအနေကျမတို့ရဲ့အနေငယ်တော့ဘာမှမဟုတ်တဲ့ကိုယ့်ရဲ့တက်နိုင်ခြင်းလေးပေါ်မှာမမီတည်ပဲနဲ့ကိုရော့အပေါ်မှာယက်တီလာပြီဆိုရင်ကိုရော့ကိုမျောလင့်ပြီးအသက်ရှင်တက်လာပြီဆိုရင်ဒါကငါတိတ်နစ်သက်တဲ့အသက်တာဖြစ်တယ်တဲ့ဟာလေလုယာဒါကြောင့်တင်ခြေကုံလက်ပန်းချဖြစ်နေတဲ့ချိန်ယန်သူကတအားအားကြီးတယ်လို့ခံစားရတဲ့ချိန်မှာကိုရော့ကျွန်တော်ရဲ့ခွန်အားကတော့မလောက်တော့ဘူးကျွန်တော်ရဲ့အတွေ့အကြုံတွေကတော့ဘာမှတုံးလို့မရတော့ဘူးဒါပေမဲ့ကိုတော်ကိုမျှော်ချီးပါတယ်ဟာလေလုယာကိုတော်ကကျွန်ုပ်အတွက်ကြီးသောအမှုကိုပြုမဲ့ဘုရားဖြစ်တယ်ဆိုတာယုံကြည်ပါတယ်တင်းရဲ့မျှော်လင့်ခြင်းကိုဘုရားစီမှာထားလိုက်တာနဲ့တပြိုင်နက်ကြီးမားသောအရာတွေကြီးမားသောပြောင်းလဲခြင်းတွေကစတင်ပြီးတော့ဖြစ်လာမယ့်အချိန်ရောက်လာပြီဖြစ်တယ်ဟာလေလုယာဟာလေလုယာအဲကြောင့်ဘုရားကငါနှစ်သက်တဲ့အရာကလေတဲ့နော်အင်မတန်မှလူတွေလက်ခုပ်တီးပြီးတော့အားပေးရတဲ့မြင်းတွေရဲ့ခွန်အားလည်းမဟုတ်ဘူးတဲ့နော်အစ်မတမလူတွေကအားကြရတဲ့လူတယောက်ရဲ့အစွမ်းတတ္တိလည်းမဟုတ်ဘူးတဲ့။ငါနှစ်သက်တဲ့ယာကကိုတော်ကျွန်ုပ်ဘာမှမတတ်နိုင်ဘူး။ကိုတော်ကပဲကျွန်ုပ်ရဲ့မိခိုယာဖြစ်တယ်။ကိုတော်ကပဲကျွန်ုပ်ရဲ့အရင်းမြစ်ဖြစ်တယ်လို့ဝင့်ခံတဲ့နှလုံးသားရှိလာပြီဆိုရင်တော့ကိုတော်ကအဲ့ဒီအချိန်မှာအရက်နှစ်သက်လာပြီ။မှန်သွားပြီ။မင်းရဲ့နှလုံးသား။ဒီအချိန်မှာငါအလုံးလုံးလို့ရပြီ။ဟာလေလုယာ။တင်းရဲ့ယန်သူကိုငါတိုက်ပေးမယ်။အာမင်။တေးရဲ့အရဲ့အခြေတင်ရအရက်ကိုမြင့်တော့ရမှာငါချီးမြောက်လို့ရပြီလို့နှစ်သက်သဘောကျတော့ဖရားဖြစ်တဲ့ထို့ဖရားနာမှာတာဝန်ပုံကြီးပါစေအနာမရှေ့လို့ပြောပေးပါဦးတင့်ဖရားကတင့်ဂေါလျက်ထက်ပို့ပြီးတော့ကြီးတော့ဖရားဖြစ်တယ်လို့ပြောရအောင်ဂေါလျက်ကိုဒါဝိဒ်ကနိုင်တဲ့ခါမှာနော်အာတောင်းတောင်းဖျားဖျားနဲ့ဒါကသူတယောက်တည်းရဲ့နိုင်ခြင်းမဟုတ်တော့ဘူးလေနော်ဣတိလတစ်မျိုးလုံးကဖီလိတိလူတွေရဲ့ကျုံခံရမဲ့ဘဝကနေလွတ်မြောက်တာဆိုတော့အော်လူတွေကအယံဝမ်းမြောက်ကြတယ်ဒါပေမဲ့ဒါဝိရဲ့အသက်တာကယန်သူပြီးသွားတာမဟုတ်ဘူးအဲ့မှာရှောလူကဆလာတယ်နော်ရှောလူဆိုတဲ့ယန်သူကပြန်ပြီးတော့ပေါ်ပေါက်လာတစ်ချိန်လုံးသူ့ကိုနော်အနောက်ကနေလိုက်တယ်ဒေါ်ထဲမှာထွက်ပြေးရတယ်သူ့ကိုချောင်းမြောင်းတယ်နော်တတ်ဖို့ရန်အတွက်အချိန်ချင်းကြိုးစားတယ်ဒီနေ့ကျမတို့ယုံကြည်သူအသက်တာမှာလဲနော်ကျမတို့ကိုမနာလိုတဲ့သူတွေနော်ကျမတို့ကိုဟိုကြည်လို့မရတဲ့သူတွေနော်ကျမတို့ကိုမကောင်းစားစေချင်တဲ့လူတွေအများတန်းဘဝမှာကြုံရတတ်ပါလေဒါမဲ့ကျွန်မအခုတလောအဲ့ဒီအကြောင်းအရာကိုဆင်ခြင်တဲ့ခါမှာဒါဝိတ်ကလေဟာဒီတခါလဲငါနော်လောက်လေးကွာရှိသေးတာပဲနော်ကြောက်ခဲလဲလေးလုံးအောင်ကြံသေးတာပဲတွေ့ထဲလိုက်မယ်လို့မပြောဘူးနော်ကိုရောတဲ့ကိုရောရဲ့လက်တော်ဘူးပဲကျွန်တော်ကိုးစားပါတယ်နော်ကိုရောဘိတ်သိမ့်ထားတဲ့လူကိုကျွန်တော်လက်နဲ့ဘယ်တော့မှမလုပ်ဘူးတဲ့ကိုရောဖျားပဲစီရင်ပါဟာလေလုယာဖျားကိုကြောက်ရွံ့တော့အသက်တာနော်ဖျားပေါ်မှာမိတီတော့အသက်တာဆိုတော့အဲ့လိုဖြစ်တယ်နော်ကျမသာဆိုရင်လေဟာဂေါလျက်ကိုတော့ငါနိုင်ခဲ့တာเนาะရှောလူဆိုတဲ့ကောင်ဘာမို့လို့လဲတွေ့ထဲလိုက်မယ်เนา
ကြောက်ခဲငါးလုံးကောက်ထားတာလေလေးလုံးတောင်ကျန်သေးတယ်နော်တွဲလိုက်လို့ရတယ်ဆိုပြီးတော့နော်ချထည့်လိုက်မှာဒါပေမဲ့ तू ကရန်သူနဲ့ကြုံရတဲ့ချိန်တော့မဟုတ် तू ရဲ့ဘဝမှာစိန်ခေါ်မှုနဲ့ကြုံရတဲ့ခါတိုင်းမှာဖယားကိုနံပါတ်1နေရာမှာထားတယ် तू တိုက်ရမယ့်ရန်သူဖြစ်တယ်ဆိုတာနားလည်ရလဲ तू လုံးဝမကြောက်တယ်လို့ तू လက်နဲ့တိုက်ရမယ့်ရန်သူမဟုတ်တဲ့ဖယားရဲ့ဘိတ်သိက်ခြင်းကိုရတော့သူတွေနဲ့ကြုံတွေ့ရတဲ့ခါမှာလဲဟာငါကိုဒီလောက်ထိတောင်နှိပ်ဆက်တာငါကိုဒီလောက်ထိတတ်ဖို့အချိန်ချင်းလိုက်တာဆိုပြီးတော့မချီနှောင်မဲနဲ့တော့ तू ကဖယားနဲ့ပဲချိတ်ဆက်နေတယ်ဖယားပေါ်မှာပဲ तू ယက်တည်နေတဲ့ခါကျတော့ရှောလူရဲ့အသက်တာနဲ့ရှင်ပြန်ရတဲ့ तू ရဲ့စာမေးပွဲမှာလဲ तू ကအနိုင်ရတော့အသက်တာဖြစ်တယ် hallelujah hallelujah ဒီနေ့သင်ကဖယားကိုနံပါတ်1နေရာမှာထားပြီးတော့ထာဝရဖယားကိုကြောက်ရွံ့တော်သူမိမိခွန်အားစွမ်းတတိမိမိရဲ့လက်နဲ့တွေပေါ်မှာယက်တီတော်သူမဟုတ်ဘဲနဲ့ဖယားပေါ်မှာပဲယက်တီတော်သက်တာဖြစ်တယ်ဆိုရင်ဒါဝိတ်ကကျွန်မတိတ်သဘောကျတယ်။ဘာကြောင့်လဲဆိုတော့အဲ့လိုပြောလို့ကျွန်မတို့ဟာဆုမတောင်းရတော့ဘူးစံစာမဖတ်ရတော့ဘူးမပြင်ဆင်ရတော့ဘူးလားဆိုတော့မဟုတ်ပါဘူးနော်။သူ့မှာလောက်လေးခွာရှိတယ်ကြောက်ခဲတယ်သူကောက်တယ်တလုံးနဲ့တော့မကောက်ဘူးငါးလုံးတော့မှသူကောက်တယ်။သူပြင်ဆင်လို့ရတဲ့ဘက်ခြမ်းမှာပြင်ဆင်အဘိမဲငါမလောက်လွဲရှိတယ်ငါတိတ်ကျွမ်းကျင်တယ်ငါလုတ်ပြမယ်လို့ तू မပြောဘူးနော် तू ရဲ့ပြင်ဆင်ထားသောအရာ तू ရဲ့လက်နဲ့တည်းအားလုံး तू ရဲ့အစွမ်းတက်တဲ့တတိတွေအားလုံးရဲ့အထက်မှာ तू ကထာဝရဘုရားရဲ့နာမ၌ငါလာတယ်ဒီတိုက်ပွဲမှာနိုင်သွားပြီဆိုရင်တဲ့ဖယားကဘလို့ဖယားမျိုးလဲဆိုတာလူတွေသိရလိမ့်မယ် hallelujah hallelujah ဒီနေ့တင်ဆုတောင်းပါယုံကြည်သူဖြစ်တဲ့အတွက်ဆုတောင်းရမယ်ဒါပေမဲ့တင်ဆုတောင်းလို့ပြဿနာပြေလည်တာမဟုတ်ဘဲနဲ့ဖယားကြောင့်ပြေလည်တာဖြစ်တယ် hallelujah ဒီနေ့တင်အစာရှောင်ပါစံစာပတ်ပါဖယားဝင်နိုင်မွေလျော်ပါတိတ်ကောင်းတယ်ဒါပေမဲ့ကျမတို့ရဲ့အချင်းကျမတို့ရဲ့လှုပ်ဆောင်မှုတစ်ခုခုကြောင့်ကျမတို့ရဲ့ပြင်ဆင်နိုင်ခြင်းကြောင့်ကျမတို့ရဲ့လောက်လွဲကြောင့်ကျမတို့ကောက်ခဲတဲ့ကြောက်ခဲကြောင့်မဟုတ်ဘူးထာဝရဖယားကြောင့်သာလေကျမတို့ကအောင်မြင်မဲ့သူတွေဖြစ်တယ် hallelujah ဒါကြောင့်ဒီနေ့ကျမတို့ရဲ့ယုံကြည်ခြင်းတွေကိုအသစ်ပြင်ဆင်ရအောင်ကျမတို့ရဲ့အသက်တာတွေကိုအသစ်ပြင်ဆင်ရအောင်ကျမ်းစာကပြောတယ်မြင်းရဲ့ခွန်အားနဲ့လူရဲ့လင်မြန်ခြင်းကိုသာရဖျားကအာရနှစ်သက်ခြင်းမရှိပါဘူးတဲ့ကြောက်ရွံ့တော်သူနဲ့ဂယုဏတော်ကိုမျော်လင့်တော်သူတို့ကိုသာဖျားကနှစ်သက်တာဖြစ်တယ်တဲ့ဟာလေလုယာဒီနေ့မှာကျမအပါဝင်အခက်အခဲပြဿနာတွေထဲမှာနော်ကျမတို့ရှုံးနေခြင်းနဲ့တူတဲ့အရာတွေထဲမှာစက်တဲခြင်းနဲ့တူတဲ့အရာတွေထဲမှာလဲကျသွားတော်သူမဖြစ်ဘဲနဲ့အောင်မြင်တော်သူဖြစ်ဖို့ရန်အတွက်ကဖယားကိုကိုးစားတော်အသက်တာဖြစ်ဖို့ရန်အတွက်ဖယားကအလိုရှိတာဖြစ်တယ်။ तू နှစ်သက်တဲ့လမ်းကြောင်းပေါ်မှာကျမတို့ရောက်သွားပြီဆိုရင်တော့လေတင်းရဲ့ဂေါ်လျက်ကလည်းတင်းကိုမနိုင်နိုင်တော့ဘူး hallelujah hallelujah ခြင်တဲ့တွေကလည်းတင်းရဲ့ဘဝကိုဝါမျိုးလို့မရတော့ဘူး။ဒါကြောင့်ဒီကာလဟာကျမတို့ရဲ့ယုံကြည်ခြင်းကျမတို့ရဲ့နှလုံးသားတွေကိုပြန်လဲခပန်းစီရမယ့်ကာလဖြစ်တယ်။ယုံကြည်သူမို့လို့အော်တိုနေ့တိုင်းယုံကြည်ခြင်းနဲ့အသက်ရှင်တာမဟုတ်ဘဲနဲ့နေ့တိုင်းကျမတို့ကယုံကြည်ခြင်းနဲ့အသက်ရှင်ဖို့ဖခင်ကိုအားကိုးခြင်းနဲ့အသက်ရှင်ဖို့ရွေးချယ်ရတော်သူတွေဖြစ်တဲ့အတွက်ရွေးချယ်မှုမှန်ကန်သောယုံကြည်သူတွေဖြစ်ဖို့အရောက်တိုင်းကိုဘုရားကောင်းချီးပေးပါစေ။